မင်္ဂလာပါခင်ဗျာနိုင်ငံတော်သမ္မတဦးဝင်းမြင့်ကကြရပြည်နယ်ဝင်ကြီးချုပ်ကိုရာထူးကရန်နာဖို့မိတ်ထုတ်ပြန်လိုက်ပါတယ်မြောက်ပိုင်းမှာမဲညင်တော်သုံးဘွဲကတစ်ဖက်သက်အပြည့်ရဲ့ကြေညာချက်ကိုနောက်ထပ်ရက်ပေါင်း80တိုးမြင့်လိုက်ကြောင်းကြေညာခဲ့ပါတယ်ကိုဗစ် -19 ကပ်ရောဂါဖြစ်ပွားမှုပြန်လည်များပြားလာတဲ့အတွက်ကချင်စစ်ဘေးရှောင်စခန်းတွေမှာအဝင်ထွက်တင်းကျပ်လိုက်တဲ့ဆိုတဲ့အကြောင်းတွေကိုသတင်းတွေထဲမှာကြားကြရမှာပါကြရပြည်နယ်ဝင်ကြီးချုပ် UL ဖောင်းရှိုကိုပြည်နယ်လွတ်တော်ကဝင်ကြီးချုပ်အဖြစ်ကရက်ဆိုင်ဖို့မဲခွဲဆုံးဖြတ်ပြီးတဲ့နောက်မှာသမ္မတရုံကအမိန့်ထုတ်ပြန်ပြီးအတည်ပြုပေးလိုက်ပါတယ်။ကြရပြည်နယ်ဝင်ကြီးချုပ်ကိုဆွတ်ဆွဲထားတဲ့အချက်တွေနဲ့ပတ်သက်ပြီးစုံစမ်းစစ်ဆေးရေးအတွက်စက်တင်ဘာလ1ရက်နေ့ကကြရပြည်နယ်လွတ်တော်မှာမဲခွဲဆုံးဖြတ်ရမှာထောက်ခံမဲ16မဲ၊ကန့်ကွက်မဲ4မဲနဲ့စုံစမ်းစစ်ဆေးရေးအစီအခင်စာအောင်မြင်သွားပါတယ်။စုံစမ်းစစ်ဆေးရေးဒီကနေပြီးတော့မှတင်လာတဲ့စီရင်ခန့်စာပါလေ။ဆိုတော့ဥက္ကဋ္ဌနဲ့တစ်စိတ်ဒါလူတော်ထဲကအတင်တွင်းလာပြီးတော့မှဒါကျွန်တော်တို့မဲခွဲဆုပ်ဖြတ်တယ်အဲ့လိုမဲခွဲဆုပ်ဖြတ်တဲ့အခါမှာအစီအခါစာကိုထောက်ခါတဲ့အဲလွတ်တော်ကိုယ်စားလှယ်က16မဲနဲ့ကျွန်တော်တို့ဒီအစီအခါစာအောင်မြင်သွားတာပေါ့ခရီးပြင်းတဲ့ဝင်ကြီးချုပ်ပေါ်ဆွဆွပြစ်တင်ထားတဲ့ချက်တွေနဲ့ပတ်သက်ပြီးစုံစမ်းစစ်ဆေးရေးအဖွဲ့ကနေစုံစမ်းစစ်ဆေးတွေ့ရှိချက်တွေကိုစတင်မလာတရက်နေ့မှာလွတ်တော်ဥက္ကဋ္ဌထံအစိုးတင်သွင်းခဲ့ကြတာဖြစ်ပါတယ်ဥပဒေအရအစီအခံစာအောင်မြင်သွားတဲ့အတွက်လွတ်တော်ဥက္ကဋ္ဌကနေပြီးအစီအခံစာကိုသမ္မတထံဆက်လက်တင်ပြခဲ့ပြီးသမ္မတကအတည်ပြုခဲ့တာဖြစ်ပါတယ်ဝင်ကြီးချုပ်ကိုစုံစမ်းစစ်ဆေးရေးအဖွဲ့ကစစ်ရင်နာငားရခကိစ္စနဲ့ကြပ်ပြင်းနေနဲ့ကျင်းပတဲ့အများပြည်သူပိုင်မြင်ကားတဲ့ကိစ္စရပ်တွေကိုဌာနဆိုင်ရာတွေကနေစစ်ဆေးချက်တွေ့ရှိတာတွေကိုလွတ်တော်မှာတင်ပြသွားတာဖြစ်ပါတယ်။စစ်ဆေးစီလို့တွေ့ရှိရတဲ့အဖြစ်ကိုလွတ်တော်မှာပြန်ပြီးတော့တင်ပြမယ်။တင်ပြမယ်ပြီးလွတ်တော်ရဲ့ဟိုဟာအတည်ပြုချက်ပဲယူအောင်ပါဘောနော်။ဆိုတော့အဲ့မှာရှိတဲ့လွတ်တော်ကုစလေအားလုံးရဲ့တုံ့ပုံနှပုံကထောက်ခါချက်ရှိလို့ရှိရင်ဟိုဒီစစ်ဆေးပြည်တည်ချက်ကခိုင်လုံတယ်တုံးပုံနှစ်ပုံကဒီလူတော်မတွေတုံးပုံနှစ်ပုံကထောက်ခါတယ်ဆိုရင်နိုင်ငံတော်ဓမ္မတာစီကိုတင်ပြပြီးလို့မှသူကဟိုနိုင်ငံတော်ဓမ္မတာနေပြီးလို့မှဒီဆူဆွဲခါတဲ့ဟိုကြီးတမိုးတူဦးပေါ့နော်အဲလူတော်ဆိုတူဦးကိုသူကဖြုတ်ချပေးရမယ်ဆိုတော့ဟာရှိတော့ကြားပြင်းတဲ့ဝင်ကြီးချုပ် UL ဖောင်းရှိုကိုဖွဲ့စည်းဖို့အခြေခံဥပဒေအခန်းကပုံမှန်163ကပါပြတ်တန်းချက်တွေကိုဖောက်ပြက်ကျူးလွန်တယ်လို့ဆိုကပြည်နယ်လူတော်ကစစ်ဆေးခဲ့တာဖြစ်ပါတယ်ဒီသတင်းကိုတော့ကန်ရရိုဒီထိုင်းသတင်းဌာနကပေးပို့ထားတာဖြစ်ပါတယ်။မြောက်ပိုင်းမဟာမိတ်သုံးဖွဲ့ကအပြည့်ရက်ဆဲမှုကိုရက်ပေါင်း80ထပ်မံတိုးလိုက်တဲ့အကြောင်းကိုစတင်မာလာတရက်နေ့ကထုတ်ပြန်လိုက်ပါတယ်။အစိုးရတက်မတော်တို့နဲ့နိုင်ငံရေးတွစ်ဆုံဆွေးနွေးပွဲတွေလှုပ်ဆောင်နိုင်ဖို့အပါအဝင်ကိုဗစ် -19 ရောဂါကိုထိန်းချုပ်ကာကွယ်ဖို့နဲ့ရွေးကောက်ပွဲကိုအောင်မြင်စွာကျင်းပနိုင်ဖို့ရည်ရွယ်ပြီးတော့ရခိုင်တပ်တော် A ပါဝင်တဲ့ညီနောင်မဟာမိတ်သုံးဖွဲ့ကအခုလိုအပြည့်ခက်ရက်ဆဲမှုကိုရက်တိုးမြင့်တာဖြစ်တယ်လို့ညီနောင်မဟာမိတ်သုံးဖွဲ့ထက်ကတစ်ဖွဲ့ဖြစ်တဲ့တအံမျိုးသားလူမျိုးရေးတက်မတော် TNLA ကတည်င်းနဲ့ပြန်ချာရေးတာဝန်ခံဘိုမူမိုင်အိတ်ကျော်ကပြောပါတယ်။တအံမျိုးသားလူမျိုးရေးတက်မတော် TNLA လှုပ်ရှားဒေသထဲမှာတိုက်ပွဲဖြစ်ပွားမှုတိတိတတ်တာညွန့်နေသွားပေမဲ့ညီနောင်မမိတ်ရခိုင်တက်တော် AA လှုပ်ရှားဒေသဖက်မှာတိုက်ပွဲတွေပြင်းထန်နေတဲ့အတွက်အဲ့ဒီဒေသဘက်ကတိုက်ပွဲတွေလည်းရပ်တန့်ပေးဖို့မျှော်လင့်တယ်လို့ဘိုမူမိုင်အိတ်ကျော်ကပြောပါတယ်။နိုင်ငံရေးတွစ်ဆုံဆွေးနွေးနိုင်ရေးမိမိတို့ပြည်သူလူထုအတွက်အမှန်တကယ်အကျိုးဖြစ်ထွန်းစေရေးပြည်သူလူထုရဲ့အသက်အိုးအိမ်စီးဆင်းတွေကိုအကာအကွယ်ပေးနိုင်ရေးတို့အပြင်အခုတစ်ချိန်မှာကိုရိုနာကူးစက်ရောဂါရဲ့ဒုတိယလိုင်းကိုထားဆီးထိန်းချုပ်နိုင်ရေး၊နှွေမာရှင်းနေ့မှာကျင်းပမဲ့ရွေးကောက်ပွဲကာလအတွက်အထောက်အကူပြုနိုင်ရေးအတွက်တစ်ဖက်သက်အပြစ်ခက်ရက်ဆဲခြင်းကိုစတင်မာလာတရက်နေ့ကနေနှွေမာလာ9ရက်နေ့အထိရက်ပေါင်း80ကြာတတ်မှအချိန်ထပ်မံတိုးမြင့်လိုက်တာဖြစ်တယ်လို့ထုတ်ပြန်ထားပါတယ်။ညီနောင်မမိတ်သုံးဖွဲ့မှာရခိုင်တပ်တော် AA တန်မျိုးသားလူမျိုးရေးတက်မတော် TNLA မြန်မာမျိုးသားဒီမိုကရက်တစ်မဟာမိတ်တက်မတော် MNDA ကိုကန့်တန့်ဖွဲ့တို့ပါဝင်ကြပါတယ်။ရခိုင်ပြည်နယ်ကမြို့နယ်တိုင်းလိုလိုမှာကိုရိုနာဗိုင်းရပ်စ်ရောဂါပိုးရှိသူများလာနေတဲ့အတွက်တပြည်နယ်လုံးအိမ်ပြင်မထွက်ကြဖို့ State at Home အမိန့်ကိုထုတ်ပြန်ထားရပါတယ်။ဒီအမိန့်ကိုဩဂုတ်လ26ရက်နေ့ညမှာကျန်းမာရေးနဲ့အကစားဝန်ကြီးဌာနကထုတ်ပြန်လိုက်တာပါ။ရခိုင်ပြည်နယ်မှာကိုရိုနာဗိုင်းရပ်စ်ရောဂါပိုးရှိသူတွေဟာအချင်းတို့ကာလအတွင်းများပြားလာတဲ့အတွက်ယောဂကူးစက်မှုကိုပိုပြီးတတိယရောက်ထိ ंछ ုပ်စင်နိုင်ဖို့ရခိုင်ကမြို့နယ်တိုင်းကပြည်သူတွေအနေနဲ့အိမ်မှာပဲနေကြဖို့လိုတယ်လို့လည်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဒီအမိန့်ထုတ်ပြန်ပြီးမှရခိုင်ပြည်နယ်ကမြို့နယ်တော်တော်များများမှအလုတ်ကင်တွေရပ်ဆိုင်သွားပြီးလမ်းတွေမှာလည်းလူအသွားလာတွေမရှိသလောက်နှဲသွားခဲ့ပါတယ်။ဒါကြောင့်တနေ့လုံးမှတနေ့စားတဲ့လက်လုတ်လက်စားတွေနဲ့စည်ရင်းသားတွေမှာစားဝတ်နေရအခက်အခဲတွေနဲ့ကြုံနေကြရပါတယ်။ကိုဗစ်ကရောဂါကြောင့်အပြင်ထွက်သူတွေအရင်ထက်တိတိတတ်တနှဲပါသွားတဲ့အတွက်စိုက်ကားသမားတွေနှစ်ဘင်းဆိုင်ကယ်နဲ့သုံးဘင်းဆိုင်ကယ်ကယ်ရီမောင်းသူတွေပျံလုတ်သားတွေကြောက်တဲ့ကြောက်ပြောင်းလုတ်သမားတွေမှာဝင်ငွေမရှိဖြစ်လာနေတယ်လို့လည်းပြောကြပါဗျာ
စစ်တွေမြို့နယ်ထဲကပုံမှန်ဝင်ငွေရှိတဲ့အိမ်ထောင်စုပေါင်း3000လောက်ကိုတော့ရခိုင်ပြည်နယ်အစိုးရအဖွဲ့ကဩဂတ်စတ25ရက်နေ့ကနေစပြီးထောက်ပံ့မှုတွေပေးခဲ့ပါတယ်။အိမ်ထောင်စုတစုကိုကျပ်2000လုံးနဲ့ကျပ်သိန်းပေါင်း6000လောက်ကိုထောက်ပံ့ပေးခဲ့တာလည်းဖြစ်ပါတယ်။ဒီသတင်းကိုတော့နရင်စရာသတင်းဌာနကပေးပို့ထားတာဖြစ်ပါတယ်။ COVID ရဲ့ကြောင့်ရခိုင်မှာကုန်စည်စစ်ဆေးမှုရပ်တန့်လာနေပါတယ်။စစ်တွေမှာကိုဗစ်ရောဂါပိုးရှိသူမြင့်တက်လာနေလို့စစ်တွေအခြေပြုပြေးဆွဲနေတဲ့ကုန်ကားတွေအနေနဲ့အခက်အခဲတွေ့နေရပါတယ်။စစ်တွေမျိုးကိုရန်ကုန်နဲ့မန္တလေးဘက်တွေကလာတဲ့ကုန်ကားတွေကိုလမ်းခီးမှသွားလာပိတ်ဆို့မှုတွေရှိနေတဲ့အတွက်ကုန်စည်ကူးသန်းမှုတွေနည်းလာနေတာဖြစ်ပါတယ်။အခုလိုကုန်ကားတွေကိုသွားလာပိတ်ဆို့ထားတဲ့အတွက်ကုန်စည်ပြတ်တောက်တာတွေရှိလာနေပြီးလက်လုံလက်စားပြည်သူတွေနဲ့ဈေးသည်တွေမှာပါရိုက်ခတ်မှုတွေရှိလာနေပါတယ်။ရခိုင်မှာကုန်စည်စည်းစိမ်မှုတွေရက်တက်မသွားစေဖို့နဲ့ကုန်ကားတွေသွားလာခွင့်ရရှိဖို့အတွက်ညှိနှိုင်းနေရတဲ့အပိုင်းတွေလည်းရှိနေတယ်လို့လည်းပြည်နယ်ဆိုရကပြောပါတယ်။ရခိုင်ပြည်နယ်အတွက်လွယ်တဲ့ဟင်းသီးဟင်းရွက်နဲ့စားတောက်ကုန်ပစ္စည်းတွေအပါအဝင်ကျမရဲ့အသုံးဆောင်ပစ္စည်းတွေကိုရန်ကုန်ပဲခူးနဲ့မန္တလေးတို့ဘက်ကနေကုန်ကားတွေနဲ့အဓိကတင်ပို့နေရတာပါ။ကိုဗစ်ကရောဂါကြောင့်အခုဆိုရင်လူစီးကားတွေနဲ့လေကြောင်းလိုင်းတွေကိုပါပိတ်ထားလိုက်ပြီးဖြစ်ပါတယ်။ဒီသတင်းကိုလည်းနရီစရာသတင်းဌာနကပဲပေးပို့ထားတာဖြစ်ပါတယ်။ကင်းပြည်နယ်လိုင်းမွေမြို့နယ်ကမြန်ကြီးကူစစ်ဘေးရှောင်စခန်းမှာပြီးခဲ့တဲ့ဩဂုတ်လကုန်ပိုင်းကတန်လွင်မြေကြီးတက်လာတာကြောင့်လူရေ9000ကျော်ရေလွတ်ရာစီကိုပြောင်းရွှေ့နေထိုင်နေရပါတယ်။ရေဘေးကြောင့်ပြောင်းရွှေ့ရတဲ့အိမ်ထောင်စုပေါင်း100ကျော်ရှိတဲ့အတွက်နေရာခက်ခဲတွေကြုံတွေ့နေရပြီးမြန်ကြီးကူစစ်ဘေးရှောင်စခန်းကဓမာယုံထဲမှာပြောင်းရွှေ့နေရချထားရပါတယ်။တချို့ကတော့နီးစက်ရရွှေမျိုးနေအိမ်တွေစီတွားရောက်ခလုံနေရတယ်လို့စကန်တာဝန်ရှိသူတွေကပြောပါတယ်။အခုအချိန်ကလည်းကိုဗစ်ကာလဖြစ်တဲ့အတွက်ကျမရေးစီကံသတ်မှတ်ချက်နဲ့နေရာချပေးဖို့အဆင်မပြေဘူးလို့လည်းမြန်ကြီးကစစ်ရှောင်စခန်းကကျမရေးတာဝန်ခံကပြောပါတယ်။ဒါအပြင်စစ်ရှောင်တွေချက်ပြုတ်စားတောက်ရေးအတွက်ထင်းထွေရေးဆိုပြီးရည်မြုပ်သွားတာကြောင့်လက်ရှိမှာချက်ပြုတ်စားတောက်ရေးအပိုင်းမှာလည်းအခက်အခဲရှိနေတယ်လို့စခန်းတာဝန်ရှိသူတယောက်ကပြောပါတယ်။ဒီသတင်းကိုတော့ကရင်သတင်းစင်ကပေးပို့ထားတာဖြစ်ပါတယ်။ချိုင်းတောင်ရာလက်စစ်စီမံကိန်းကနေလေယာဉ်မြေဧက150ကျော်သိမ်းယူပြီးဒါအပြင်စစ်ရုံဝန်ထမ်းတွေအတွက်ဝန်ထမ်းရတိဆောက်ပေးမဲ့ပေါ်ဒေတာခင်တွေသဘောမတူတာကြောင့်လင်ကေးခင်အုပ်ချုပ်ရေးရုံးကိုကန့်ကွက်စာတင်ထားကြပါတယ်။လေယာဉ်မြေသိမ်းယူမဲ့နေရာကတော့ချိုင်းတောင်မြို့ကွန်လုံချွရအုပ်စုဝန်ကန့်ရွာကဖြစ်ပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီး HTR နီးမရှိတဲ့ဝန်ကန့်ရွာတရွာလုံးကအစည်းအဝေးထိုင်ပြီးလင်ကေးခင်အုပ်ချုပ်ရေးရုံးနဲ့မုံနယ်မြို့နယ်အုပ်ချုပ်ရေးရုံးစီကန့်ကွက်စာပေးပို့ခဲ့ကြပါတယ်။တကယ်လို့ချိုင်းတောင်ရေအားလက်စစ်စီမံကိန်းကရွာသူရွာသားတွေရဲ့လေယာဉ်မြေတွေကိုသိမ်းယူမယ်ဆိုရင်ဝန်ရေးအတွက်စိုက်ပျိုးလုပ်ကင်ဖို့အမြင်မရှိတာကြောင့်အခက်အခဲများစွာနဲ့ကြုံတွေ့ရမယ်လို့ပြောပါတယ်။ချိုင်းတောင်ရေအားလက်စစ်စက်ရုံကို2012ခုနှစ်မှာစတင်လည်ပတ်ခဲ့ပြီးလက်စစ်ဓာတ်အား60မီဂါဝက်ထွက်ရှိပါတယ်။လက်ရှိမှာချိုင်းတောင်ရေတကွန်အပေါ်ဘက်60ကီလိုမီတာအကွာမှာချိုင်းတောင်အထက်ရေကာတာကိုတည်ဆောက်နေပါတယ်။ဒီသတင်းကိုရှမ်းသံတော်စစ်သတင်းဌာနကပေးပို့ထားတာဖြစ်ပါတယ်။COVID-19 ကူးစက်ရောဂါပိုးထွက်လူနာတွေဆက်တိုက်တိုးလာပြီးတဲ့နောက်မှာကချင်ပြည်နယ်အတွင်းမှာရှိတဲ့စစ်ရှောင်စခန်းတွေကိုဝင်ထွက်သွားလာခွင့်တွေကန့်သတ်ထားတယ်လို့စစ်ရှောင်စခန်းတာဝန်ခံတွေကပြောပါရတယ်။ဒီသတင်းကိုမအာမီကတင်ဆက်ပေးထားပါတယ်။ညစီလာမြို့တွေမှာရှိတဲ့တချို့စစ်ရှောင်စခန်းတွေကဩဂတ်လကုန်ပိုင်းကစတင်ပြီးတော့စခန်းတွင်ဝင်ထွက်သွားလာခွင့်တွေကိုကန့်သတ်လိုက်တာဖြစ်ပါတယ်။ဒီနေ့ကစပြီးမှကျွန်တော်လောက်တော့ပြန်လုပ်ထိုင်တာနေစားမရတော့ဘူးအခုကလေးတွေကျူရှင်သွားဖို့တော့ခဏကျူရှင်သွားတယ်သူတို့ကဝိဇာကားကြည့်တယ်သူတို့ကအကြောင်းသားရှိတယ်အဲ့လိုမျိုးသွားလို့တော့ရတယ်ဒါပေမဲ့အဲ့မှာရင်းသွေးရတယ်ဘယ်သွားမယ်ဘယ်နနာကြီးမှပြန်လာခဲ့မယ်အဲ့ဒါကိုကျွန်တော်ကော်မတီကပြန်ချစ်ချက်ကျွန်တော်ကြာပြီဆိုရင်ဘယ်သွားရလဲဘယ်ကိုရောက်အောင်လဲပေါ့အဲ့ဒါပြန်စစ်ဆေးပေးတာပါလနာဆစ်ဆောင်စခန်းကိုလည်းအရင် COVID-19 ပထမအကြိမ်ဖြစ်စဉ်တုန်းကလိုပဲပြန်ပြီးတော့ပိတ်ထားပြီလို့စခန်းတာဝန်ခံဦးတန်ကြာကပြောပါရယ်။မြစ်ချနာမြို့အတွင်းမှာရှိတဲ့မန်ခရိန်၊ရွှေဆက်၊ပါလနာဇီလွန်၊ဂျမိုင်ကောက်မိုင်းနာအပြင်တခြားဆစ်ဆောင်စခန်းတွေမှာလည်းအသွာအလာကန့်သတ်ခြင်း၊စခန်းတွင်းအဝင်ထွက်တွေကိုစစ်ဆေးခြင်းနဲ့အပြင်လူတွေကိုဝင်ရောက်ခွင့်မပြုခြင်းစတဲ့ကန့်သတ်မှုတွေကိုစခန်းလိုက်လှုပ်ဆောင်ထားတယ်လို့ဆစ်ဆောင်တွေကပြောပါရယ်။အဘယ်ဆန်ချလဲမထိတ်တော့ဘူးဆိုတော့ဒီငွေရဲ့ချက်ရရထက်ခဲတယ်အများကြီးရှိတယ်အခဏ WFB ရဲ့1000လေးတော့ကျွန်မတို့မလောက်စားဘူးပေါ့နော် IDB ကမလောက်စားဘူးဆိုတော့ဒီဆော့ဝဲတွေရဲ့အတွဲရောဒီအစူရကနေဒီမှာတော့ပန်းထောက်ပံ့ပေးရင်တော့ဘူးမကောင်းမလားပေါ့ပြောမယ်ဆိုရင်လော့ကဒေါင်းကာလမှာဆိုရင်ခဏပြောရလို့ဒီဖက်ဆန်ချမဲ့ထိတ်လဲမထိတ်ခိုင်းဘူးဆိုတော့ပြင်မှာကျွန်မရဲ့အတွဲရအရန်ကိုကထူးလို့အပ်လာမယ်လို့ထင်တယ်
Pamati sessions camera, senator Chancio, Katachi, Machine at Dre, Camp at Dre, Atuala, Wintrego, Gantapo, Kakera down, Jamaye, Deepina, Beachin, Sakam, Pimbama, a town mu mu down, the attacked out, Waya, Biro, Pianadu Reguro, Titan quarantine, Tashi Tinwe, Losang Nedelo, Sakanta Winka, Ubang Noga, the Dinner Media Gunyaku, Piovare. COVID-19 ကူးစက်ယောဂကာလဟာကြာမြင့်လာတဲ့အတွက်ဆစ်ဆောင်တွေဟာစာဝတ်နေရေးအခက်အခဲတွေအများကြီးရှိနေတယ်လို့ပြောပြကြပါတယ်။ကျွန်မရဲ့ဌာနကလည်းပြီးမှကျွန်မတို့ IDB ရဲ့တကယ်လူအလာပြီဆိုရင်အရေးယူဆောင်ရွက်ပေးဖို့ပေါ့နော်။အဲဒါလည်းတောင်းဆိုစေချင်တယ်။နောက်ပြီးမှကျွန်မတို့ကိုဗစ်ကာလကိုဗစ်ဒါကပိုးပြီးမှအတင်းနဲ့တနေပေါ့အရန်ဆူရွားပြီးမှလူရန်ပြူပူးမှယောဂသူးလာလို့ ဒီကေဒီကေဒီကဲမှာတယောက်ယောက်ပြန်ဖြစ်သွားပြီဆိုတော့ဒါကကျမတို့ကဒီတိုင်းပဲနေရတယ်ဆိုတော့တယောက်ဖြစ်ပြီဆိုတော့တနာရီအတော်အတွင်းမှာအားလုံးဖြစ်နိုင်တယ်ပေါ့အဲအဲ့ဆိုဆိုကျမရဲ့ဌာနကအမြန်ဆုံးဟိုအစဉ်တင်အခုကတည်းကပေါ့နော်မဖြစ်ရင်ကမမလို့ပေါ့တကယ် IDB IDB ကိုအမေတန်းစောင့်ချောက်ကြည့်ရှုဖို့ပေးဖို့ပေါ့နော်အရေးယူပေးဖို့စက်တင်ဘာလ9ရက်နေ့နေ့လယ်ပိုင်းကျမကြီးနဲ့အားစားဝင်ကြီးဌာနရဲ့တည်င်းထုတ်ပြန်ချက်အရကိုရိုနာဗိုင်းရပ်စ်ကူးစက်ခံရသူဟာလူနာသစ်80%ထပ်မံတွေ့ရှိထားပြီးတနိုင်ငံလုံးယောဂါပိုးကူးစက်ခံရသူအတည်ပြုလူနာကတော့